ဟင်္ဒရာမြို့မှာရွေးကောက်ပွဲပညာပေးရေးနဲ့စောင့်ကြည့်လေ့လာရေးမိတ်ဖက်တွေ EOP မြန်မာကဦးစီးပြီးတော့ရွေးကောက်ပွဲစောင့်ကြည့်လေ့လာခြင်းဆိုင်ရာအသိပညာပေးရေးသင်တန်းပို့ချနေပါတယ်ခွန်ဘတ်တာကတင်ဆက်ထားပါတယ်ခင်ဗျာခွန်တန်သုံးစရာမဲခင်မပိုင်တော့မယ်ခွန်တန်သုံးကာကြီးဆိုလို့ရှိရင်လာမယ့်2025ရွေးကောက်ပွဲမှာတနင်္ဂနွေနေ့အတိုင်းတာနယ်စောင့်ကြည့်လေ့လာသူတွေအထက်မှာဟင်္ဒရာမြို့နယ်နဲ့လေးမျက်နှာမြို့နယ်ကဒေသခံတွေပါဝင်နိုင်ဖို့ရည်ရွယ်ပြီးရွေးကောက်ပွဲပညာပေးရေးနဲ့စောင့်ကြည့်လေ့လာရေးမိတ်ဖက်များEOP မြန်မာအဖွဲ့ကရွေးကောက်ပွဲဆိုင်ရာစောင့်ကြည့်လေ့လာတဲ့အသိပညာပေးသင်တန်းပို့ချပေးနေတာဖြစ်ပါတယ်။သင်တန်းကိုရွေးကောက်ပွဲစောင့်ကြည့်လေ့လာမဲ့သူတွေတည်တည်တည်ထိုက်တဲ့အချက်တွေဖြစ်တဲ့မြန်မာနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေတမိုင်းအချင်းလွတ်တော်3ခုဆိုင်ရာမဲဆန္ဒနယ်တွေတတ်မှတ်တာမဲစရင်ပြုစုပုံမဲပေးတဲ့ပုံနဲ့ရွေးကောက်ပွဲစောင့်ကြည့်လေ့လာသူတွေအတွက်မှတ်ပုံတင်ခြင်းဆိုင်ရာအမိတ်6မြင်ဆောင်2025စတဲ့အကြောင်းအရာ12ခုကိုအကြိမ်ကြိမ်ပို့ချပေးနေတာဖြစ်ပါတယ်။အဲဒီအရလာလုတ်တဲ့ရွယ်ချက်ကတော့ဒီရုပ်ောက်ပွဲမှာစစ်ကောင်တွေကလည်းစောင့်ကြည့်လေ့လာမဲ့ဒီလိုကျွန်တော်တို့ကအောင်ဖြည့်ပြီးတော့ရုပ်ောက်ပွဲမှာတရားဝင်ကျွန်တော်တို့လျှောက်လာလို့တက်စတင်မှာပေါ့နော်တက်စတင်ပြီးတော့မှရုပ်ောက်ကော်မရှင်ရဲ့ရေစာနဲ့ကျွန်တော်တို့ဒီရုပ်ောက်ပွဲစောင့်ကြည့်ရတဲ့ကြံပြားထုတ်ပေးတဲ့အချိန်မှာကျွန်တော်ရုပ်ောက်ပွဲနေ့မှာကျွန်တော်တနင်္ဂနွေလောင်းတိုင်းလာပေါ့နော်စောင့်ကြည့်လေ့လာမဲ့ဒီဟိုမှာဒီကဒေသခံပြည်သူတွေပေါလောင်းပါလို့အိုက်ဒရက်ဒီနေ့ကျွန်တော်လာတာဖြစ်ပါတယ်တင်တန်းကိုဟင်္ဒရာမြို့နယ်နဲ့လေးမျက်နာမြို့နယ်အတွင်းကစိတ်ပါဝင်စားသူ90လောက်တက်ရောက်ခဲ့ပြီးဟင်္ဒရာမြို့ဆက်ကာယကွယ်ကဦးမြင့်တန်နေအိမ်မှာအောက်ကလ20ရက်နေ့ကနေ21ရက်နေ့အထိတင်ကြားပေးနေတာဖြစ်ပါတယ်။တောင်း10တုံးကဒီရွေးကောက်ဝယ်နေပတ်တယ်လို့2010ရွေးကောက်ဝယ်နေပတ်တယ်ပြီးပြီကျွန်တော်ကိုယ်တိုင်ပေါ်ပေါ်စားကြတယ်ဆောင်ရွက်ခဲ့မယ်ပြီးပြီးပြီးတာပဲဆိုဒါပေမဲ့2015မှာတော့ကျွန်တော်တို့အခုလိုလုပ်တဲ့ဘွားဘွားရွေးကောက်ပွဲအသိပညာဝေချင်းစောင့်ကြည့်ရေးလာခြင်းဆိုင်ရာတင်နန်းတွေကိုတက်ပြီးတော့ကျွန်တော်ကိုယ်တိုင်တက်တက်ကြွကြွနဲ့2015မှာပြည်သူအများနဲ့အကုန်လုံးစောင့်ကြည့်ပြီးတော့စီကံပိုင်းရာတက်တက်ကြွကြွနဲ့စောင့်ရမယ်လေ့လာမယ်ကျွန်တော်ကိုယ်တိုင်စောင့်ကြည့်သူဖြစ်ပါဝင်စောင့်ရရွေးကောက်ပွဲပညာပေးရေးနဲ့စောင့်ကြည့်လေ့လာရေးမိတ်ဖက်များ EOP မြန်မာအဖွဲ့ဟာပြည်내နဲ့တိုင်းဆက်နှခုကအဖွဲ့ပေါင်း22ဖွဲ့နဲ့ရွေးကောက်ပွဲဆိုင်ရာတင်ဒန်းတွေကိုဖွင့်လှစ်ပို့ချပေးနေတာပါလာမယ့်2025ရွေးကောက်ပွဲကာလအတွင်းတနင်္ဂနွေလောင်းအတိုင်းအတာအတွက်စောင့်ကြည့်လေ့လာသူ2000လောက်စောင့်ကြည့်နိုင်ဖို့စီစဉ်ထားတာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။